ုံးလာနေတာနဲ့သူကမပုန်နေရှိရမယ်မပုန်နေတော့ရှိရမယ်ပေါ့နော်အဲမပုန်နေရှိရမယ်ဒါပေမဲ့အိမ်နောက်စုဆရာဆိုတဲ့ပုံစံ66ယောက်ကကြီးမလို့ဘူးမလို့တော့သူကဧည့်သည်ပဲမပုန်မှဆိုရင်ဒီမဲပေးတဲ့စနစ်ကသူအိမ်ဟိုပုံစံ66ယောက်ကရှိတဲ့နေရာကိုသူကပေးရတာပေးရတယ်ဆိုတော့ကျွတင်မဲတို့အဝေးရောက်မဲတို့ပေးရမယ်အဲစနစ်တွေရှိပြီးသားပေါ့နော်ရှိပြီးသားကိုမပေးဘဲနဲ့ရောက်ရဒေတာမှာပေးခိုင်းတယ်အဲ့ဒီပေးခိုင်းတယ်ဆိုတော့အမှန်တော့ကျွန်တော်မဲပေးတယ်ဆိုတာဒေတာရဲ့ကုစားပြုမှုကိုသူစီမံမူရင်းကနေနေထိုင်တဲ့ဒေတာခံနေရရွေးပေးလိုက်တာအဲ့ဒါကအမှန်ကန်ဆုံးပဲအဲ့ဒီနေရာမှာခုနဧည့်သည်တွေလာမယ်အဲ့ဒီဒေတာမှာတော့ရှိတဲ့ကိုယ်စလေတဲ့သူမသိဘူးဒါသူသိတာဒီမှာလာပြိုင်နေမဲပုံးလာထောင်နေဟာတွေပဲသိတယ်ဧည့်သည်တွေပဲသိဧည့်သည်ချင်းသိတာပေါ့အဲ့တော့ဧည့်သည်ကိုမဲပေးမယ်ဆိုရင်ဒေတာရဲ့မဲပေးတဲ့ပုံဖော်တဲ့စနစ်ကြီးကပြည့်ယွင်းသွားတာပေါ့နော်အဲ့ဒါကြောင့်ဒီဟာထိခိုက်တာလို့ကျွန်တော်ပြောတာဖြစ်တယ်ရှက်ပေါင်း90နေထိုင်ယူနဲ့မဲပေးနိုင်တဲ့ရွေးကောက်ပွဲဆိုင်ရာဤဥပဒေပုံမှန်30ကိုဖျက်သိမ်းပေးဖို့အတွက်ကချင်အမျိုးသားကွန်ကရက်ပါတီ KNC နဲ့ကချင်ပြည်နယ်ကဒေသခံဌာနတိုင်းသားတချို့ကတောင်းဆိုနေကြပါတဲ့ရွှေပြောင်းနေထိုင်သူတွေကိုရက်90နေထိုင်ယူနဲ့ဒေသအသစ်မှာမဲပေးခွင့်ပြုခြင်းကိုတခြားတိုင်းသားနိုင်ငံရေးပါတီတွေကလည်းကန့်ကွက်ထားပါတယ်လာမယ့်2020အထူးရွေးကောက်ပွဲမှာမဲဆန္ဒနယ်ပြင်ပကိုရောက်နေသူတွေဟာမူရင်းဒေသအတွက်ကျူတင်မဲနဲ့သာမဲပေးခွင့်ပေးတာမျိုးကိုဆောင်ရွက်တင်တယ်လို့လည်းထောက်ပြထားကြပါတယ်။ဝင်လင်းပြောရတယ်ဒီဥတွေပုံမှကျွန်တော်လုံးဝဖျက်သိမ်းဖို့လိုတဲ့ဟာပဲ။ဘာကြောင့်လဲဆိုတော့တခြားနိုင်ငံမှာလည်းမရှိဘူး။ဒီဟာတမင်သက်သက်ထွင်ပြီးတော့မှနိုင်ငံသားခွင့်ရေးဆိုတဲ့ခေါင်းစဉ်တစ်ခုတည်းအောက်မှာအကောင့်နဲ့ပေါ်လာတာဖြစ်တယ်။အဲ့တော့တခြားနီးနဲ့လုံးလို့ရတယ်ဒီနီးနဲ့မဟုတ်ဘူး။ဒီဥတွေကိုပြတ်ထန်းခဲ့တဲ့စကရဲကဒီဟာကိုမတရားမှုအခြေခံတဲ့အတွက်ကြောင့်ဥတွေဖျက်ကိုဖျက်သိရမှာ။ဒီပုံမှအသုံးချဖို့မသိဘူးကွာ။နောက်အခုညမောင်းမဲ့ပြည့်တခြားအစိုးရတက်တယ်ဒါဖျက်ကိုဖျက်ရမယ်ဥတွေဖြစ်မတ်လ9ရက်နေ့ကကချင်ပြည်နယ်မြစ်ကျနားမြို့မှာရှိတဲ့စိမ့်မြအေယာပန်းချံရှိမှာ KNC ပါတီကဥဆောင်ပြီးတော့ဆန္ဒထုတ်ဖော်ပြီးတောင်းဆိုလိုက်ကြတာဖြစ်ပါတယ်မဲဆန္ဒနယ်ပြင်ပရောက်နေသူတွေမဲပေးခွင့်နဲ့ပတ်သက်ပြီးတော့ရွေးကောက်ပွဲဤဥပဒေပုံမှန်30မှာပါရှိတဲ့အနည်းဆုံးရက်ပေါင်း180ထက်မနည်းဆိုတဲ့စကားရက်ကိုအနည်းဆုံးရက်ပေါင်း90ထက်မနည်းဆိုတဲ့စကားရက်နဲ့အစားထိုးပြင်ဆင်ချက်ကိုပြည်သူ့လွှတ်တော်မှဖေဖော်ဝါရီလ20ရက်နေ့ကမဲခွဲအတည်ပြုထားပါတယ်။ကချင်ပြည်နယ်ထဲမှာလာရောက်လုက္ကန်စားတောက်နေကြတဲ့ရွှေပြောင်းပြည်သူတွေကတော့လွှတ်တော်ကနေအခုလိုမျိုးအတည်ပြုပေးလိုက်တာဟာသူတို့အတွက်မဲပေးရေးမှာပို့ပြီးတော့အဆင်ပြေစေတယ်လို့ဆိုကြပါတယ်။တော်မြတ်တင်ကတော့ရေဦးဘက်ကနေမြစ်ကျနားမြို့မှာလာရောက်လုက္ကန်စားတောက်နေသူတဦးဖြစ်ပါတယ်။ခက်ခဲတာပေါ့ကွာဆိုင်ပိတ်ခဲ့ရမယ်ကွာနော်ငွေငွေရောသွားမယ်သွားရလာရလမ်းစိတ်ကစားပို့ကုန်သွားမယ်လေနော်မိသားစုစာဝင်နေကစားပြီးတော့ခက်ခဲသွားပြီလေအဲ့လိုလေအခုပေါ့နော်လူတော်ကနေဒီကိုရောက်နေတဲ့နေရာမှာပေါ့ကြီး90နေတာနဲ့နေပြီးလို့ရပြီဆိုတော့ဟိုကဥပဒေကိုပြန်ဆန်းလိုက်တာဆိုအနီလို့တော့ဘလောက်ကြီး6ခုပြည့်တယ်အဲအဲ့ဒါကျွန်တော်အနီလို့ပြောတာပေါ့နော်လောလောကူကူလည်းမဲပေးလို့ရတယ်ပေါ့နော်မိသားစုတဲ့စာဝင်နေရတဲ့လည်းအနီတို့ကပဲဖန်တီးရဆိုတော့လေအဲ့ကျော်ပို့ပြီးလွယ်ကူသွားပေါ့ကွာအဲ့လိုအန်ဒီကဖေးရအန်ဒီကရေဦးခင်ဦးကရေဦးကိုရောကိုပြူပြန်ပေးရမယ်ဆိုလို့ရှိရင်ကျွန်တော်တို့ကဘာခက်ခဲတွေဖြစ်လာမယ်ဆိုရင်မိသားစုကျွန်တော်က9ယောက်ကျွန်တော်ရောပါဝင်မိဘ2ပါးရောပါဝင်ကျွန်တော်တယောက်တည်းပဲရှာကျွန်တော်မှာကြောင်းက10တန်းရှိတယ်10တန်းရှိတယ်ကလေးတွေရောဒါတွေကကျွန်တော်တယောက်တည်းပဲရုံးကန်ပြီးတော့ရှာနေရကျွန်တော်ကနေတည်းမလို့လို့ရှိရင်တယောက်မိသားစုခက်ခဲဖြစ်တယ်လို့ဖြစ်သွားပါဗျာနော်မိသားစုရဲ့ဝင်ရအဲ့လိုပြန်ပေးရမယ်ဆိုရင်တော့ကျွန်တော်ဘိုးရမတက်မဖြစ်မနေအကြမ်းမှသူတို့ကလူဟွာလုံးမယ်ဆိုလို့ရှိရင်မပေးမယ်ဘယ်လိုဖြစ်မယ်ညာလိုဖြစ်မယ်ပြောလာခဲ့ရင်ပေါ့ဗျာပြောလာခဲ့လို့ရှိရင်ပြောကျွန်တော်နေအဲ့လိုသာပြန်ရင်ပြန်မယ်ဟိုလိုဆိုရင်တော့ကျွန်တော်အနေနဲ့တော့ပြန်ဖို့ရခက်ခဲတယ်ခက်ခဲတယ်ဘာလို့ဆိုတော့ကျွန်တော်မှလမ်းသေးအင်အားနဲ့လည်းကျွန်တော်ဥပ္ပဲဆိုရင်အသွားပြန်သူခုခေတ်ဈေးနဲ့ဆိုရင်ဒါချွေချွေသာသာသွားမယ်ဆိုရင်တော့မှယထာစီမှအနည်းဆုံးသွားပြန်ဆိုရင် 5,000 6,000 မှလောက်တာသားရထားနဲ့သွားမှာနော်ကားနဲ့ဆိုရင်ကားကကိုကကားကနဲ့ပြတ်သွားရင် 5,000 လောက်ကတော့အသွားပြန်တယ်အဲကြောင့်ကျွန်တော်ဘယ်လိုမှမပေးနိုင်ဘူးဟုတ်တယ်မလားခက်ခဲမယ်လေသူတို့လမ်းစရိတ်ဘာညာပတ်ဆက်ဘာညာကုန်ပဲအဲ့လိုမျိုးပေါ့နော်မပြတ်နိုင်တာပေါ့ပတ်ဆက်ကုန်ပြီသူကိုကြများရင်ကျမတို့ရှိပဲပြန်လို့ရှင်တော့လမ်းစရိတ်ကအသွားပြန်ဆိုရှင်တယောက်ကို3သိန်းလောက်ကုန်တယ်ရွာရောက်ဖို့ရွာပြန်နဲ့အသွားပြန်ပေါ့စားဖို့တောက်ဖို့သားသမီးလည်းရှိရလေတောက်ထက်ပြန်လို့မှမရတာဘာလို့ပြန်မဆိုရင်တော့အရာအတွက်နဲ့ခက်ခဲမယ်ပေါ့ပတ်စံမရှိတဲ့အတွက်မပြန်နိုင်ဘူးပေါ့အဲ့လိုမျိုးဒါမဖြစ်စေချင်လဲဆိုတော့သူတို့ဒီမှာပေးလို့ရတယ်သူတို့ဒီမှာပဲပေးမှာပေါ့ရွှေပြောင်းလာရောက်နေထိုင်သူတွေအနေနဲ့စားဝတ်နေရေးအခက်အခဲတွေကြောင့်
မူလနေရရင်ကိုပြန်ပြီးတော့မဲပေးရမယ်ဆိုရင်တော့တို့အတွက်အဆင်မပြေကြောင်းမဲပေးနိုင်ရေးအတွက်လည်းသက်ဆိုင်ရာအစိုးရတွေအနေနဲ့အဆင်ပြေအောင်လုပ်ဆောင်ပေးစီခြင်းနဲ့လို့ဆိုကြပါတယ်ရွှေပြောင်းလောက်ကန်စားတောက်သူတွေအနေနဲ့မဲပေးရေးထက်မိမိတို့ရဲ့မိသားစုစားဝတ်နေရေးကသာအဓိကဖြစ်တာကြောင့်မဲပေးခွင့်ရချင်းမရချင်းရဲ့နောက်ဆက်တွဲစုစုတွေကိုနားမလည်ကြောင်းပြောကြပါတယ်။တိုင်းသားပါတီတွေကကန့်ကွက်နေတဲ့ဂျာကနေပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကတရားဝင်နိုင်ငံရေးပါတီတွေနဲ့လည်းတစုံတရာဆွေးနွေးညှိနှိုင်းတိုင်ပင်ခြင်းမရှိဘဲရွေးကောက်ပွဲဤဥပဒေကိုပြင်ဆင်ပြီးအတည်ပြုလိုက်တာဟာတိုင်းသားပါတီတွေကိုဂယုမဆိုင်အလေးမထားတဲ့သဘောကိုရောက်နေတယ်လို့လည်းဆိုကြပါတယ်။ခက်တာကကျွန်တော်တို့တိုင်းပြည်ကဒီမိုကရေစီအရွယ်တည်ဆောက်တယ်ဆိုတဲ့နေရာမှာဘာနဲ့တည်ဆောက်လဲဆိုတော့လူတို့ရဲ့တကယ့်တရားမျှတမှုအခြေခံပြီးတည်ဆောက်တာမဟုတ်ဘူးဖြစ်နေလူတစုသောမဟုတ်ပါတီတစုပေါ့နော်အာဏာရပါတီတစုရဲ့လှုပ်ရှင်တဲ့ဆန္ဒပေါ့စိတ်စေတနာပေါ့စိတ်စေတနာကိုအကြောင်းပြတယ်အကြောင်းပြပြီးတရားကိုဆက်ပြီးကင်တွေ့ခြင်းတယ်အဓိကဘိုးချုပ်ကင်မှုစနစ်ကိုပဲဆက်သွားတဲ့ wish ပေါ့သူတို့ political wish အားသာလို့ဒီလိုဖြစ်တာအဲ့တော့သူတို့ကဖြန့်ခွဲစနစ်ဆိုတော့เนาะ decentralization political system တို့တော့အကောင့်တက်မပေါ်ဘူးเนาะဖြန့်ခွဲတဲ့ဟာနဲ့တိဆောက်ပြီးတော့မှကျွန်တော်တို့ရဲ့ democracy အရွေးတွန်းရမှာဒါပေမဲ့လောဘပေါ့လောဘဒီမတရားမှုကိုစိတ်ဆော်သွားတာဖြစ်တယ်ဒါတော့ဒါပဲပြောချင်တယ်ဟုတ်အခုဆိုရင်ကချင်ပြည်နယ်အတွင်းကလန်ဒတာစီမံကိန်းတွေပြင်ရရအလုပ်လာရောက်လုပ်ကိုင်နေကြတဲ့ရွှေပြောင်းနေထိုင်သူတွေရွှေမော်တွေဖက်ကန်ကြောက်စိမ်းမော်တွေနဲ့ငပြောခြံတွေမှာလာရောက်လုပ်ကိုင်နေကြတဲ့ရွှေပြောင်းလုပ်သားဟာသိန်းနဲ့ချီရှိနေတယ်လို့ဒေသခံတွေကပြောပါတယ်ကျော်ရွှေပြောင်းလုပ်သမားတွေအများကြီးကချင်ပြည်နယ်မှာရောက်ရှိလာတဲ့ဒေသဖြစ်တယ်ဥပမာဖက်ကန်ဒေသလိုမျိုးဥပမာကျွန်တော်တို့တီရှူငပြောစိုက်ခင်းတို့လိုမျိုးတွေမှာရွှေပြောင်းအလုပ်သမားတွေအများကြီးရှိတယ်ဆိုတော့ဒီရွှေပြောင်းအလုပ်သမားတွေကတော့ဒါ3လဆိုတဲ့အတော်အတွင်းထဲမှာသူတို့မေးပေးပိုင်ခွင့်ရတာပေါ့နော်ဆိုတော့ဒေတာခံပြည်သူဒီထက်ရွှေပြောင်းအလုပ်သမားတွေကတော့အများကြီးရောက်ရှိလာတာကိုတွေ့ရတယ်အဲ့ချင်းကြားလို့ရှိရင်အင်အားကြီးရဲ့ပါတီတွေကမှနှီးမျိုးစုံနဲ့ဒီမှာကစားလို့ရတာပေါ့နော်အဲ့ဒါကိုကျွန်တော်တို့ကဒေတာခံဌာနေတိုင်းရင်သားဒေတာဒီမှာရှိနေတဲ့ပြည်သူလူထုမှာနှစ်နာမှုတွေအများကြီးရှိတယ်ဒီမေးပေးပိုင်ခွင့်မှာပေါ့နော်အဲ့ဒါကိုမလိုလားလို့ပြည်သူအချို့ကိုကျွန်တော်တို့ဒေတာခံပြည်သူအချို့ကိုကျွန်တော်တို့ကြည့်ပြီးမှအတားကျွန်တော်တို့ကန့်ကွက်ရခြင်းဖြစ်ပါတယ်ရွေးကောက်ပွဲဤဥပဒေပုံမှန်30ပါအတိုင်းဆန္ဒမဲပေးခွင့်ပြုလိုက်ရင်ရွေးကောက်ပွဲရလက်အပြောင်းလဲဖြစ်စေတာကြောင့်ရွေးကောက်ခံကိုယ်စားလှယ်တွေရဲ့ကိုစားပြုမှုကလည်းစစ်မှန်တဲ့ကိုစားပြုမှုမဖြစ်နိုင်ဘူးလို့တိုင်းသားပါတီခေါင်းဆောင်တွေကထောက်ပြထားကြပါတယ်ပြည်နယ်တွေမှာရှိနေတဲ့လူမျိုးစုတွေအခွင့်အရေးပိုဆုံးရှုံးလာတယ်မယုံကြည်နေဒီရွေးကောက်ပွဲကြီးอ่ะเนาะ NLD အနိုင်ရချေပေါ့တော့သုံးဖို့ပြည်နယ် sorry ပြည်မပါတီအနိုင်ရချေပုံမြင့်သွားမယ်ဒီဥပဒေရဆိုတော့ပြည်နယ်ပါတီတွေကအခုပေါင်းတယ်လှုပ်တယ်ဘယ်လိုပဲကြိုးစားအခုကျွန်တော်တို့ဆိုအများကြီးတိဆောက်တယ်ဒါပေမဲ့အောင်မြင်ဖို့ရာဂိုင်တော့ပိုနှဲသွားတယ်ပိုတိုးမလာဘူးဒီဥပဒေကြောင့်တိုးမလာတာအဲ့တော့ကျွန်တော်တို့တိုင်းပြည်မှာလူမျိုးစုတွေတိဆောက်တာမဟုတ်လူမျိုးစုရှေ့စုတိဆောက်တာလူမျိုးစုရှေ့စုရဲ့နိုင်ငံအခွင့်အလမ်းကိုအကုန်လုံးဖွင့်ပေးရမှာဖြစ်တယ်အဲ့တော့အဲ့ဟာအားနည်းချက်ရှိတယ်လွတ်တော်ကပြင်ဆင်ကြောင်းအတည်ပြုပြတ်ထန်လိုက်တဲ့ရွေးကောက်ပွဲဆိုင်ရာဤဥပဒေပုံမှန်30နဲ့ပတ်သက်ပြီးတိုင်းသားပါတီ14ပါတီကဖေဖော်ဝါရီလ24ရက်နေ့ကထုတ်ပြန်ချက်ထုတ်ပြန်ပြီးတော့ကန့်ကွက်ထားပါတယ်ရပ်ပေါင်း90ကိစ္စကိုကချင်အမျိုးသားကွန်ကရစ်ပါတီကရင်အမျိုးသားပါတီကယန်အမျိုးသားပါတီကမ္ဘာ့အမျိုးသားပါတီဇူမီဒီမိုကရေစီအဖွဲ့ချုပ်ညညွတ်တော်တိုင်းသားလူမျိုးများဒီမိုကရေစီပါတီဒိုင်းနက်လူမျိုးများတိုးတက်ရေးပါတီတနုတိုင်းသားလူမျိုးများဒီမိုကရေစီပါတီရခိုင်ဒီမိုကရေစီအဖွဲ့ချုပ်ရှမ်းတိုင်းသားများဒီမိုကရေစီအဖွဲ့ချုပ်ရှမ်းနီတိုင်းလျံသွေးစည်းညညွတ်ရေးပါတီရှမ်းပြည်ကိုကန့်ဒီမိုကရက်တစ်ပါတီလူပေါင်းတစ်ဒီမိုကရက်တစ်ပါတီနဲ့မျိုးသားဒီမိုကရေစီပါတီစတဲ့တိုင်းသားပါတီ14ပါတီတို့ကကြေညာချက်ထုတ်ပြီးတော့ကန့်ကွက်ခဲ့ကြတာဖြစ်ပါတယ်။တွတ်တော်ကလည်းအစားထိုးပြင်ဆင်ကြောင်းမဲခွဲအတီးပြူလိုက်တဲ့အတွက်ဘယ်ဒေတာမှမဆိုရပ်ပေါင်း90နေထိုင်ရုံနဲ့မဲပေးနိုင်တဲ့အနေထားဟာပြည်နယ်တွေမှာရှိတဲ့တိုင်းသားလူနည်းစုတွေရဲ့အခွင့်အရေးကိုဆုံးရှုံးစေတယ်လို့လည်းဆန္ဒထုတ်ပေါ်ပွဲမှာလာရောက်ဝေးရံကြတဲ့ဒေတာခံတွေကပြောပါတယ်ပြေးရမှာပြေးစားလုံထားတဲ့သူတွေရဲ့စီးရင်အရာ
setting lo shui piang lo da shi ne le so le kha ma bo no di ya chao sia phit ne bo no tu lo da a long me wai pe me so lo shi yin chano lo di kachin pi ne mu yin ne thai ne tu ri ya khwen ye ya long wa o pye si twa nai bo no adika di democracy ma lu mya su a nai ne snip phit ne le kha ja lo di shui piang lo da ayan mya ne so lo shi yin di ya ye pong 90 ne thai yong ne di me pe le so da chano lo nuku mula ဒီနေသားတွေရဲ့အတွက်ကအရန်ဟိုအခွင့်ရေးဆုံးရှုံးတာပေါ့အဲ့ဒါကြောင့်ပါဝင်တာဖြစ်ပါတယ်ဒီလိုအခြေအနေတွေမှာရှိနေတာကြောင့်မဲပေးပိုင်ခွင့်နဲ့ပတ်သက်ပြီးပြည်နယ်တွေမှာရှိတဲ့တိုင်းသားလူနည်းစုတွေရဲ့အခွင့်အရေးကိုလေးစားလိုက်နာတဲ့အနေနဲ့အစိုးရကတိုင်းသားတွေရဲ့အတန်ကိုနားထောင်ပေးစီခြင်းနဲ့လို့လဲဆန္ဒထုတ်ဖော်ပွဲမှာလာရောက်ပါဝင်သူတွေကဆိုကြပါတယ်အစိုးရကိုဖြစ်စေချင်တာကဒီမှာအင်ထောင်စုစီကလက်တွေရှိပဲနဲ့ကျမတို့ဒီကချင်ပြည်နယ်မှာတော့အဲ့လိုမျိုးခွင့်ပြုတာတော့မကောင်းဘူးပေါ့နော်ကိုယ့်ရဲ့မဲပေးချင်တယ်ဆိုရင်ကိုယ့်ရဲ့ဒေတာကိုယ့်ရဲ့အရက်ကိုပြန်ပြီးမှပဲအဲ့လိုမျိုးတရားတရားဝင်ပေါ့အဲ့လိုမျိုးမဲပေးစီချင်တယ်ကျမတို့ရဲ့ကချင်ပြည်နယ်ကချင်ပြည်နယ်တော့မကပါဘူးဒီပြည်နယ်နဲ့တိုင်းအလုံးကရှိတဲ့တိုင်းဒေသတွေရဲ့အခွင့်အရေးကိုဒါကိုအစိုးရအနေနဲ့လက်ခံပေးဖို့နားထောင်ပေးဖို့အဲ့တော့ပြောချင်ပါတယ် KNC ကဥဆောင်တဲ့အဲ့ဒီဆန္ဒထုတ်ဖော်ပွဲမှာ2020ရွေးကောက်ပွဲတန့်ရှင်းမြတ်တမှုတည်ဆောက်ရေး Federal Democracy အရွေ့တားဆီးမှုမှန်သမျှကိုဖယ်ရှားရေးရပ်ပန်း90နေထိုင်ရုံနဲ့မဲပေးခွင့်ပေးထားတာကိုပယ်ဖျက်ပစ်ရေးဒေသခံတို့ရဲ့မဲဆန္ဒဆုံးဖြတ်ပိုင်ခွင့်ဝင်ရောက်ဆွတ်ဖက်မှုမပြုရေးစတဲ့အချက်တွေကိုကြွေးကြော်ပြီးတော့ဆန္ဒထုတ်ဖော်ခဲ့ကြပါတယ်ရွေးကောက်ပွဲဆိုင်ရာနေဥပဒေပုံမှန်တစ်စရာဖက်ဒရယ်ပြည်ထောင်စုတိဆောက်ရေးသွားနေတဲ့အခြေအနေကိုလည်းထိခိုက်စေတယ်လို့ဒေါက်တာ M ကော်နာကဆက်ပြီးပြောပါတယ်။အဓိကကကျွန်တော်တို့ကဖက်ဒရယ်အရေးကိုသွားတယ်ပေါ့နော်။ဖက်ဒရယ်အရေးဆိုရင်ဒေသအစိုးရဒေသနာအစိုးရတိတ်အရေးကြီးတယ်။အဲဒီဒေသနာအစိုးရဆိုကြတဲ့ကဒေသနာကိုယ်စားလှယ်တိဆောက်ထားတဲ့အစိုးရပဲဖြစ်ရမယ်။ဒါပေမဲ့ဒီမဲပေးတဲ့စနစ်အရဆိုရင်သွားပါလဲဆိုတော့ဒေသနာအစိုးရဖွဲ့စည်းရေးကိုအများကြီးအနောက်ဆက်ပြုတာဖြစ်တယ်။ဘာသာပြည်မပါတီတွေကလာပြိုင်နေပြပြိုင်မြောက်ဒီပြည်မပါတီရောမဲပြီးတော့ပြည်မပါတီကဒေသပါတီကိုလွှမ်းမိုးပြီးတော့မှသူကပြည်မရဲ့ centralization ပေါ့ဘိုးချုပ်ကိုင်မှုအကောက်တဲပုံမဲ့လူတွေပဲအစိုးရပြန်ဖြစ်တာဖြစ်တော့အခါကျတော့အင်းရှင်နေရာမှာဧည့်သည်ကလာပြီးတော့မှစီမံခန့်ခွဲတာပေါ့ဗျာအရသားကြပြောအဲ့ဒါကိုလာပြီးတော့မှနိုင်ငံစနစ်လွဲနေလို့ကျွန်တော်တို့ကဒါကိုပြောတာဖြစ်တယ်ဟာလက်ရှိလွတ်တော်ကအတီးဖြူပြတ်ထန်းလိုက်တဲ့ရွေးကောက်ပွဲဆိုင်ရာညီဥပဒေဟာတိုင်းနာပြည်နယ်အသီးသီးကဒေသခံတွေအတွက်နိုင်ငံရေးအရတော်၎င်းစီးပွားရေးအရတော်၎င်းလူမှုရေးအရပဲပြောပြောထိခိုက်နစ်နာမှုတွေဖြစ်ပေါ်စေတာကြောင့်ကန့်ကွက်ရတာဖြစ်တယ်လို့လည်းတိုင်းနာပါတီတွေကပြောဆိုထောက်ပြနေကြတာဖြစ်ပါရဲ့ရှင်